Arahagundo Tamantambuddha gundo Visa sarana tampana gundo Tugada gundo Loka widu gundo Loka ga loka Widu ga tida Loka tumbare na chenle ne ja gundo tarawa amyaru i Bawa pisin, kana pisin Tandara lesin Loka dwe ma si ja gundo tatawa alung do go Ta u te yo Ta gong te li mya ma cha ya ao Tido mudi Ido tido mudo chong chong Loka widu Loka ga loka Widu ga tida Loka rema sija gongdo tatawaru i Khanda ase Ibo ama imya Ate sire be miu ma pite be enwe ma pite Ibu ama be leye Mi do do kao mu miu gu piu yu Tho kao mu yi a shen jau Na pi gu yau di Kama wa sara kutu Ahong kong kwa da okha Lupi do yau cha bhyanti Lupi ma Makao mure go se piro Nito do bawa, nito do achen ka, nito do ate Makao mure bhyam piu lo piro To makao mure aku do Achen jang bhyam liyem Nye do yau kwa cha kong di Nimiya cha di Teta aapshya bhalau shi di Tho akutu kai kongtwa do akha Lubong do yaukhe bhyan di Idu leye Tarawa do yi khanda pshisengu Tau triyau tali miya machanya ang Kongse ang timyen omu di Idu timyen do jau Ido timyen neng do pogo di lu lo ka duen le me shi Na lo ka duen le me shi Bien ma lo ka duen le me shi je Lo ka duen ma Ido timyen neng do pogo di Da u triyau tali miya me shi di pshet to jau Nya sa phya di ga ro Atu me shi bu Nyasa Phya Lao Tire Pogo Loka Jima Mishivu Ido Leye Nyasa Phya Ye Kong Trenji Diga Phya Ma Bong Tang Aung Tu Loka Ma Le Pyan Lain Piro Tware Na Loka Ma Le Pyan Lain Piro Tware Phya Ma Loka Ma Le Pyan Lain Piro Loka widu gong dwa jine pijong dwa mude miyaswa phya lo. Bawe tang ang piang lang cho so dwa mu babi dwa miyaswa phya. Na lu bhyama tada wadu go. Kile ta say ata. Nyein piao phe se nilam pe yue Tattavari ma kileta asaitan ne jare Kileta asaitaute si ne jare Kileta asaitaute si do jau Tati re ti ne jayare Senye dokhare ne Kileta saiten ni di phe to jang lu leng bido khansan di jaya. Nidu miya nipe me pogo.
ဖြည့်စေပေးနိုင်တဲ့ပုဂ္ဂိုလ်မရှိဘူးမြတ်စွာဘုရားကတတဝါရီကိလေသာစိတ်အတောင်ငြိမ်းပျောက်ဖြေစေနိလံပေး၍ယင်ကြည်တိမ်မွေ့အောင်ကိလေသာတွေရှိတဲ့အတွက်ကြောင့်ရိုင်းဆိုင်နေကြဆိုးသွမ်းနေကြအဲ့ဒီရိုင်းဆိုင်မှုဆိုးသွမ်းမှုတွေကိုမြတ်စွာဘုရားသည်တရားဓမ္မနဲ့နာချပြီတကာလလိမ္မာအောင်ယဉ်ကျေးအောင်တုံတန်သည်ဆုံးမသည်အဲ့ဒါလိုဓမ္မနဲ့ဆုံးမတော်မူတဲ့နေရာမှာဒုတ်ပြပြီးတော့ဆုံးမတာမဟုတ်လက်နဲ့ပြပြီးတော့ချိတ်ချောက်ပြီးတော့ဆုံးမတာလည်းမဟုတ်ချေအစကနာထောင်မထောင်ရင်ရိုက်မယ်အစကနာထောင်မထောင်ရင်တော့တတ်မယ်အဲ့လိုချိတ်ချောက်ပြီးတော့မှဆုံးမခြင်းမဟုတ်မေတ္တာနဲ့ရှင်းပြီးတော့သစ္စာအခြေခံလည်းမန်လည်းမန်တယ်မေတ္တာတရားလည်းရှိတယ်တတဝါတို့အပေါ်မှာမဟာကရုဏာတိဟူသောမေတ္တာဓာတ်တွေဖြန့်ကျက်လျက်မံကန်သောအတိတ်တရားတွေကိုပြောပြဟောပြဆုံးမတော်မူနိုင်ပါပြီလူလောကတွင်လည်းလူချမ်းတွေကိုဆုံးမတော်မူနိုင်သည်နတ်လောကတွင်လည်းနတ်ချမ်းကြီးတွေရှိသည်သောနာကျမ်းကြီးတွေကိုလည်းဆုံးမတော်မူနိုင်သည်ယမလောကတွင်လည်းပြမကျမ်းတွေရှိကြကုန်၏ပုထုဇဉ်တွေရှိကြတယ်အဲ့ဒါလိုလူကျမ်းနာကျမ်းပြမကျမ်းတို့အထုဓမ္မပြတရားချကဆုံးမတော်မူနိုင်ပါပေသောအကြောင်းကြောင့်အနုတ္တရောပုရိသအနုတ္တရောကအတုမရှိပုရိသကယောက်ျားဓမ္မကတော့တရားသာရတိဆုံးမတော်မူနိုင်ပါပေ၏အတုမရှိသောယောက်ျားမြတ်အဲ့ဒီယောက်ျားမြတ်ကဘာလဲတရားဓမ္မနဲ့နာချပြီးတော့ဆုံးမတော်မူတဲ့အရာမှာအတုမရှိဘူးမြတ်တော်မူသည်အဲ့ဒါလိုဆုံးမတော်မူနိုင်ပါပေသောအကြောင်းကြောင့်အနုတ္တရောပုရိသဓမ္မသာရတိအနုတ္တရောပုရိသဓမ္မသာရတိဂုံတော်ကြီးဖြင့်ဘဝတိုင်အောင်ပြန့်လှိုင်းပြီးတော့သွားသည်ဤသို့လည်းအနုတ္တရောပုရိသဓမ္မသာရတိဂုံတော်ကြီးနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားပဲလို့ဘုံတော်မှာခုံတော်တွေထုံမှန်းပြီတော်ဗုဒ္ဓနုတ်တ္တိခုံတော်ဖန်နေကိုဆင်းမြန်းကြပါကုန်တော်ဝါဗုဒ္ဓဤဂုံကြီးစုတွေကိုအဖမ္မာတာတာနှလုံးသွင်းဆင်ခြင်ရတော်ဘာဝနာမယကုသိုလ်အရှင်အစောကြောင့်တန်တရာဘဝဇသိမ့်လည်းဒုက္ခပြငိမ့်ရာမှမြတ်နိဗ္ဗာန်သို့ကိုယ်စီဆက်ရောက်နိုင်ကြပါစေကုန်တည်း